ပညာစသဖြင့်တက်ပညာပေါင်းများစွာကိုတော့သင်ကြားရမှန်းသိကြပါတယ်မိဘတွေအနေနဲ့ကလည်းသာသမီတွေရွယ်ရောက်လာရင်လောကရဲ့မျက်နှာငယ်ငယ်ဖို့ဆိုပြီးတော့တက်ပညာတွေကိုသင်ကြားပေးကြပါတယ်ဒါပေမဲ့သင်တရားလည်းမှာမျက်နှာငယ်ရမယ်ဆိုတဲ့အသိပညာပေးဖို့တော့လူတိုင်းအသိမရှိကြသလိုကိုယ်တိုင်းလည်းမသိကြဘူးအဲ့တော့အတတ်ပညာကတော့တဘောတခဏတာစေရငိမ့်စီမှာဖြစ်ပေမဲ့အသိပညာကတော့တတန်ရာလုံးမှာခံရမဲ့စေရခတ်သိင်းကချုပ်ငိမ့်စီမှာဆိုတဲ့အသိလေးကိုသိထားဖို့လိုပါတယ်မြတ်စွာဘုရားရှင်ဟာဒီပင်ကမြတ်စွာဘုရားရှင်လက်ထက်သူ့မိရာရှင်သေးဘုရားမှာပဲဒီဘာရကဘာမှာဘုရားဆင်စစ်ဧကံဖြစ်မယ်လို့ကြားရပြီးချင်းခံရပါတယ်ကြားရပြီးခံပြီးနောက်မြတ်စွာဘုရားရှင်ဟာလေးသိင်ရှင်နဲ့ကဘာတသိန်းကာလပတ်လုံးပါရမီဆေဘာဖြစ်ကျင့်တော်မူခဲ့ပါတယ်ဒါနပါရမီသီလပါရမီဣကမပါရမီပညာပါရမီဝိရိယပါရမီခန္ဒီပါရမီသစ္စာပါရမီဒိဋ္ဌံပါရမီမေတ္တာပါရမီနဲ့ဥပိ္ပခာပါရမီလိုပဲဖြစ်ပါတယ်ပါရမီ7ပါးမှာရိုးရိုးဖြည့်ကျင့်တာကတော့ပါရမီပါပဲဥပပါရမီဆိုတာကတော့ကိုယ်လက်ငါတွေစွန့်ပြီးတော့ဖြစ်ကျင်တာပါပရမတ္တပါရမီဆိုတာကတော့ဥပပါဒနာပရမတ္တပါရမီဆိုတာကတော့သူကအသက်ကိုစွန့်ပြီးတော့ဖြစ်ကျင်တာဖြစ်ပါလေအဲ့တော့ပါရမီတစ်ပါးတစ်ပါးမှာ၃မျိုးကိုပြရတဲ့ကြောင့်၃မျိုးဖြည့်ကျင့်တဲ့ကြောင့်မလို့ပါရမီ7ပါးအပြား30လို့ဆိုရှိပါဘူးပါရမီ7ပါးကိုနေ့ရက်ကဘာတက်ဘာတသိပတ်လုံးဖြည့်ကျင့်တော်မူတဲ့ပြင်ဒါဒီရိုးရိုးစွန့်လွတ်တာကတော့ဒါနဖြစ်ပြီးတော့မဟာပရိစ္ဆာကဆိုတဲ့ထူးခြားခြားစွန့်ခြင်းကြီး၅ပါးပါနော်စွန့်ခြင်း၅ပါးကိုလည်းဖြစ်ကျင့်တော်မူခဲ့ပါတယ်တမန်လူတွေမစွန့်နိုင်တဲ့စွန့်ခြင်းကြီး၅ပါးဒါတော့ဘာတွေလဲဆိုတော့ဒါနပရိစ္ဆာကမင်းစည်းစိမ်နဲ့တကွပစ္စည်းဥစ္စာတွေကိုစွန့်ခြင်းပုဒ္ဓပရိစ္ဆာကသာသမီစေတနာတွေကိုစွန့်လူခြင်းဘာရိယပရိစ္ဆာကမိမိရဲ့ဇနီးဒီနည်းကိုဆွံ့လူခြင်းအင်္ဂပရိစ္ဆာကကိုလက်အင်္ဂါတွေဆွံ့လူခြင်းနဲ့ဇေဝိတပရိစ္ဆာကအသက်ကိုတော့ဆွံ့လူခြင်းဆိုပြီးတော့ဆွံ့ခြင်းကြီး၅ပါးကိုလည်းမြတ်စွာဘုရားရှင်ဖြည့်ကျင့်တော်မူခဲ့ပါတယ်။ဒါပြင်စရိယာဆိုတဲ့ရည်မှန်းချက်ကြီး၃ခုနဲ့လည်းမြတ်စွာဘုရားကဖြည့်ကျင့်တော်မူခဲ့ပါတယ်။လောကတ္တစရိယာလောကဒုဒတ္တဝါရီအကျိုးငါရည်မှန်းပြီးတော့ဖြည့်ကျင့်ခြင်းညတ္တတ္တစရိယာမိမိအမျိုးမိမိအနွယ်ဆွေမျိုးတွေအတွက်ရည်မှန်းပြီးဖြည့်ကျင့်ခြင်းညတ္တတ္တစရိယာဘုဒ္ဓတ္တစရိယာတ္တဝါရီကိုကတင်စေလို့တဲ့သဗ္ဗညုတ္တဉာဏ်ရအောင်ဖြည့်ကျင့်ခြင်းဘုရားဖြစ်အောင်ဖြည့်ကျင့်ခြင်းဆိုတော့ဘုဒ္ဓတ္တစရိယာလည်းဖြည့်ကျင့်ခဲ့ပါလေဒီမှာကြည့်တုံးထားပြီလေအဲ့တော့မြတ်စွာဘုရားရှင်ဟာဒီပင်ကမြတ်စွာဘုရားရှင်လက်ထက်ဓာတိမရခင်သူသူမိတ္တရှင်သေးဘုရားမှာပဲကိုယ်တိုင်တရားဓုတရားမြတ်တွေရှင်းကြံအားထုတ်ပြီးတော့တမန်ပဂရိတာဝကအနေနဲ့သံဃာဝဆင်းရဲ့ရုံထွက်နိုင်တဲ့ရေရှင်ရှိပေမဲ့လောကလူသားတ ত্ত্ব ဝါများကိုရင်ဝယ်သားကဲ့သို့
မိဆက်သမီးလောက်ခံနေကြတာတွေကြည်ပြီးတော့တနာတော်မူတဲ့အတွက်ကြောင့်မလို့ဒီတနာတော်မူတဲ့ကရုဏာကြီးချက်ပေါ့နော်ဒါလည်းမဟာကရုဏာကြီးကြောင့်မလို့ဘုရားဆုပန်ခဲ့တာဖြစ်ပါတယ်ကြောင့်မလို့လည်းမြတ်စွာဘုရားကိုမဟာကရုဏာရှင်လို့ကျွန်တော်ခေါ်ပြီးတော့ကိုမျိုးခေါ်တော့ကြက်ပါဖြစ်ပါတယ်ဒါကမြတ်စွာဘုရားရှင်ဟာမိမိတမန်လူနဲ့မတူဘူးเนาะ၄သိချင်းတဲ့ကဘာတသိဘာလို့ဆယ်ပါးဖြစ်ကျင်တယ်ဆွေငင်းငါးပါးစီရ၃ပါးဒါလည်းဖြစ်ကျင်ခဲ့တယ်ဆိုတော့ဒါရီမဲလားဆိုတော့မဟုတ်သေးပါဘူးဒါမဖြစ်ခင်မှာဆရာလောင်းဘွားမှာဘာပေါ်များစွာကျွန်တော်နင်းတာဖန်နဲ့ပြင်ဆရာမျိုးဖြစ်ခင်တိရတမင်းသားဘွားမှာလည်းသောနိတ္တကာလပါလဒုက္ခဒုက္ခရိယစတိယအကျင့်ကိုဒုက္ခစတိယအကျင့်ကိုကျင့်တော်မူပြီးတော့တရားဖြစ်ကိုကျင့်ကြံတော်မူခဲ့ပါတယ်။ဒါပြင်ချွတ်ထိုက်တဲ့သူတွေကိုချေချွတ်ဖို့အတွက်24နှစ်ပြည့်လုံးမှာမိုးတောက်ရံအချိန်တဏှာကြီးကြော်ကြော်လောက်ပဲလျှောက်ဆက်တော်မူပါတယ်။ကျန်တဲ့ချိန်ကတော့လောကလူသားတွေနတ်မြမာတွေချေချွတ်တဲ့ပုဂ္ဂိုလ်တွေအတွက်ချိန်ပေးတော်မူခဲ့ပါတယ်အဲ့တော့ယင်ကဆရာကြီးကျွန်တော်တွေကပုံတော်ကိုပူဇော်တတ်ရတာကနေညံတော်ကိုလည်းပူဇော်တတ်လာတယ်နောက်တစ်ခါအရင်ကဒီလိုပူဇော်တာကိုကျွန်တော်တွေကကုသိုလ်ရဖို့ဆိုတဲ့စိတ်နဲ့ပူဇော်ခဲ့ကြတာဒီနမကြမှာအော်မြတ်စွာဘုရားကအနိုင်မဲ့ကျေးဇူးတော်ရှင်အနိုင်မဲ့ဆိုတာတူနိုင်ဖို့တော့တူနိုင်လို့မရှိဘူးเนาะတူနိုင်ဖို့တူနိုင်မဲ့တဲ့မြတ်စွာဘုရားကိုကျေးဇူးတင်လို့ရောတာဆိုတဲ့အသည့်မျိုးတွေကျွန်တော်တို့မှာဖြစ်ပေါ်ခဲ့ရပါတယ်ဆရာရဲ့ကျေးဇူးကြောင့်မို့ဒီလိုဒီမျိုးတွေဖြစ်လာဖြစ်ပါလားဒါကမြတ်စွာဘုရားရှင်ဟာနောင်တော်ဘုရားတွေကသတ္တဗမြတ်စွာဘုရားရှင်ဟာတတန်း၄တောင်းမှာပွင့်တော်မူတယ်။ဘောနကုမြတ်စွာဘုရားတတန်း၃တောင်းမှာပွင့်တော်မူပြီးတော့ဘောနကုမြတ်စွာဘုရားကတတန်း၂တောင်းမှာပွင့်တော်မူပြပါတယ်။ကျွန်တော်တို့ဂေါတမမြတ်စွာဘုရားရှင်ကတော့တတန်း၁၀၀ပါနော်။တတန်းနဲ့တတန်း၁၀၀တက်မှာပွင့်တော်မူခဲ့ရပါတယ်။ဒါတော့မြတ်စွာဘုရားရဲ့တတန်းတခြားနောင်တော်တွေလိုသာနာပြုခြင်းကအလုံးစုံနေပါတယ်ကြောင့်မလို့လေ။ဘယ်မှာမယမနာပါနော်။၄၅ပါးပတ်လုံးဒိဋ္ဌိမှပြုခြင်းသည်တတန်းဝင်တဲ့သူတွေကိုတတန်းဝင်ဖို့သာနာတော်သူရှိတည်တဲ့အောင်ကြံရစ်ဖို့လည်းပဲမြတ်စွာဘုရားတဏှာကိုဖျက်တော်မူခဲ့ပါတယ်အဲ့တော့ကျွန်တော်တွေအနေနဲ့မြတ်စွာဘုရားဟောဖို့ကြားသည့်တရားတော်ရင်ဒေသနာစဉ်ဟုဟောဖို့ညွှန်ကြားဘောဇင်မြိုက်ခဲဓမ္မပွဲလင်လက်သေးပုံသေးဆက်ရောက်နေလက်ရှောင်းသေးမတုံးဒီမဲ့တော့ဒေနလုံးတင်မတုံးတော့အရှုံးနှစ်ပြင်ရှိသေးလိမ့်လားဆိုလို့ဘုန်းကြီးဆရာတော်ဘုရားကြီးဖွဲ့ဆိုသလိုမိမိတို့တွေတစ်ထဲကိုပေါ်စင်ရခဲ့ဓမ္မတွေရောက်နေပြီဓမ္မတရား၅ပါးမှာတရားဖြစ်ဖို့ခဲရင်တယ်လူဖြစ်ဖို့ရဖို့လည်းခဲရင်တယ်သတ္တတရားနဲ့ပြည့်စုံဖို့လည်းခဲရင်တယ်ယံဖြစ်ဖို့လည်းခေရင်တဲ့ဒါပြင်ကိုသစ္စာတရားနာကြဖို့လဲခေရင်တာဖြစ်ပါဆိုတော့ဒီခေရင်တဲ့ဒုံလောဘတရား၅ပါးနဲ့မှာကျွန်တော်တွေကအကျင့်နဲ့လည်းပြည့်စုံနေပြီသစ္စာတရားဟောကြားနိုင်တဲ့ဆရာကောင်းနဲ့လည်းတွေ့နေပြီသတ္တတရားနဲ့လည်းပြည့်စုံနေပြီဘုရားတော်နဲ့လည်းစုံနေပြီပေါ့နော်ဆိုတော့
ဒီလိုချိန်မှာမြတ်စွာဘုရားရဲ့တရားတွေကိုသင်ကြံပွားများအားမထုတ်ဘူးဆိုရင်အရှုံးနှင်းပြင်ရှိတော့ပါဘူးမြတ်စွာဘုရားရှင်ဟာ45ပါးပတ်လုံးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာပေါင်းကတော့7400ရှိပါတယ်ဓမ္မခန္ဓာ7400မှာဝိနည်းသုတ်တံပိဋကအဆိုဝိနည်းသုတ်တံအဲဆိုပြီးတော့ပြည့်စက်သုံးပုံပြောကြလို့ရပါတယ်။ဝိနည်းသုတ်တံဝိနည်းကတော့ဓမ္မခန္ဓာ2100သုတ်တံကဓမ္မခန္ဓာ2100ဝိဓမ္မာကဓမ္မခန္ဓာဝန်4200ပြည့်စက်သုံးပုံဒီလာတိက္ခာသမာဓိတိက္ခာပညာတိက္ခာရဲလို့လည်းဆိုပါတယ်။ပြည့်စက်သုံးပုံနှစ်ချုပ်မယ်ဆိုရင်ကျွန်တော်တွေကဘောရိပက္ခိယတရား38ပါးရမှာဖြစ်ပါတယ်ဘောရိပက္ခိယ38ပါးကိုတခါနှစ်ချုပ်မယ်ဆိုရင်မဂ္ဂင်7ပါးတရားကိုရမှာဖြစ်ပါတယ်မဂ္ဂင်7ပါးတရားကိုတခါနှစ်ချုပ်မယ်ဆိုရင်တော့အပ္ပမဒါဆိုရဲတတိဒီတတိကျလုံးမယ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တွေကနေ့စဉ်တရားအထုတ်တယ်ဆိုတာတတိထီတောင်းနာသီဝရိယသမာဓိထူတောင်းနာဖြစ်ပါတယ်အဲ့တော့တရားထုတ်တယ်ဆိုတာကလည်းနေ့စဉ်တရားထုတ်ခြင်းနဲ့နေ့စဉ်တရားထုတ်ခြင်းဆိုပြီးတော့ရှိပါတယ်နေ့စဉ်တရားအထုတ်တယ်ဆိုတာကတော့နာသီဝရိယသမာဓိထူတောင်းနာဖြစ်ပါတယ်မိမိတို့အိမ်မှာတင်တော်တဲ့နေရာဘုရားရှင်ရှိမိမိတို့အင်ကန်းမှာသမာဓိတွေကောင်းရအောင်ကြားထုတ်ကြတာပဲဖြစ်ပါတယ်အဲ့တော့ညာသောပြည့်တော့ကျွန်တော်တို့တွေကအာနာပါနဆိုတဲ့ဝင်လေထွက်လေကိုအာယုံပြုပြီးတော့ကြားထုတ်ကြတာများပါတယ်အကျိုးရတယ်မိတို့တန်ရာပိန်ဖောင်းဖောင်းပိန်ကိုလည်းရှုမှတ်ကြပါတယ်ဘယ်လိုပဲအထုတ်အထုတ်တကယ်တော့ဒါသတိဝိရိယသမာဓိထူထောင်တာပဲဖြစ်ပါတယ်သတိဝိရိယသမာဓိထူထောင်တဲ့နေရာမှာလူတွေအများသောအားဖြင့်ကတော့ကိုဝိရိယကိုတော့လူတိုင်းသိကြပါတယ်ဉာဏ်ဝိရိယကိုတော့မသိကြပါဘူးကိုဝိရိယကတော့ဒီမိမိသတ်မှတ်ထားတဲ့တဏှာကြီးသုံးဖို့နိုင်ဝတ်တင်းမှာမလို့ကိုမလို့မရှားအောင်ဝိရိယနဲ့ကိုဝိရိယနဲ့ထိန်းထားနိုင်ပေမဲ့ဉာဏ်ဝိရိယဆိုတဲ့ပြားထိုင်တာကြာတဲ့အခါမှာစိတ်ပြန့်လွင့်ခြင်းအတန်ကြာတဲ့စီကိုရောက်ခြင်းနာတဲ့စီကိုရောက်ခြင်းအင်းငိုက်ခြင်းတွေကိုတော့နံဝရိယကပါထိနိုင်မှာဖြစ်ပါတယ်ဒီတော့ကိုထိုင်တဲ့တဏှာကြီးသုံးမနိုင်ဘဲအတင်းမှာစိတ်ဝရိယခေါ်တဲ့နံဝရိယကိုလည်းငြိမ်အောင်တည်ဆောက်ကြမှာဖြစ်ပါဒါမှလည်းမိတို့လိုချင်တဲ့သတိဝိရိယနဲ့အထုတ်မှတမာတိဆိုတဲ့အကျိုးတရားကိုရမှာဖြစ်ပါတယ်စိတ်ပြောင်းလဲမယ်စိတ်ပြောင်းလဲမယ်ဆိုရင်လဲစိတ်ပြောင်းလဲမှာကိုမကြောက်ပါနဲ့ချက်ချင်းပဲသတိကလိုက်ပြီးတော့ဝင်လေထွက်လေအာယုံကိုပြန်လာပြီးတော့ဝိရိယနဲ့ပြန်လဲရှုပွားအထုတ်ကြမှာဖြစ်ပါတယ်တန်ကြားမှာဆိုတဲ့အတန်ကြားတဲ့စီကိုအယုံရောက်သွားလေးရှိပါတယ်။ဒါကသတိနဲ့ချက်ချင်းတန်ကြားတဲ့စီကခွာပြီးတော့ဝင်နေထွက်လေးစီကိုပြန်လာပရိယတ်တည်ပြီးတော့ဆက်လက်ရှုရမှာဖြစ်ပါတယ်။ဆိုင်နာကြားလိုက်ရင်တမာရီကောင်းလာတဲ့အခါကျတော့နည်းနည်းလေးနာတယ်ဆိုရင်ပဲတော်တော်ကိုနာတယ်လို့ထင်ရပါ။ဒါပြင်ကိုရားတယ်။ရားတယ်ဆိုတာလေးလည်းသမန်ချင်မှမသိတာမြင်တမာရီစီလာကအလွန်ရားတယ်ပေါ့နော်ရားတယ်ဆိုတော့မနေနိုင်ပါနဲ့အဲကြတော့လည်းဒီနားတဲ့စီရားတဲ့စီကိုအာယုံမပြုတ်ပဲနဲ့မိမိတို့ဝင်နေထွက်လေမှာပဲတင်းတင်းလေးပြင်းပြင်းလေးရှူဆိုင်ခြင်းအဖြစ်ပြပြောင်းနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့အင်းငိုက်တတ်ပါတယ်ဒီနာမေတ္တာကတော့အကုသိုလ်ပါတတိယကတော့ကုသိုလ်တရားပါအဲ့တော့အင်းငိုက်တယ်ဆိုရင်လည်းချက်ချင်းပဲဝင်လေထွက်လေကိုအာယုံကိုမလွတ်စေပဲရှုပွားကြရမှာဖြစ်ပါတယ်
ယောဂီတော်တော်များများကအချိန်စိတ်မစိတ်ပေါ့နော်အဲ့ဒီပေါ်မှာစိတ်ရောက်နေတတ်ကြပါအဲ့တော့အချိန်ကြီးကျင်တဲ့စိတ်ကိုလည်းမင်းတို့နံဝရီရနဲ့ဖျက်ရင်းပြီးတော့မှဒီချိုးနေရမှာပေါ့နော်ဒီစိတ်ကိုလုံးဝနိုင်မကြည့်ပဲနဲ့အလေးတန်ထားပြီးတော့ပြည့်မဲ့ပြည့်တဲ့ချိန်ကြမှာထားမယ်ဝင်လက်ထက်လေးအယုံကမလွတ်စေပဲရှုပ်ွားကြမှာဖြစ်ပါတယ်နေစဉ်တရားထုတ်တယ်ဆိုတာကတော့မင်းတို့သွားလာလှုပ်ရှားစိဘလုပ်တာပဲဖြစ်ဖြစ်အိမ်တော်မှုလုပ်တာပဲဖြစ်ဖြစ်ချိန်မီနေရမရွေးဣရိယာပုမရွေးအလုံးမရွေးမရွေးလေးပါလို့ပြောပါဆိုတော့အဲ့ဒီချိန်မှာလဲရှုပ်ွားလို့ရပါတယ်ဒါကလည်းခုနဒီနေစဉ်မှာနေစဉ်မှာတရားထုတ်ထားမှဓမ္မတိလေးတွေရှိနေမှနေစဉ်မှာလည်းဒီလိုမျိုးတရားထုတ်နိုင်မှာဖြစ်ပါတယ်အဲ့တော့တတိယတစ်ခုသတိပြုပြစ္ဆုတ်ပံတက်တဲ့ရှုဆိုတဲ့အတိုင်းပဲဒီလိုအချိန်မှာတတိယတစ်ခုလေးတွေကိုသတိပြုနိုင်မယ်ဆိုရင်ပြစ္ဆုတ်ပံတက်တဲ့ရှုနိုင်မယ်ဆိုရင်တရားထုတ်တာပဲဖြစ်ပါတယ်ပြစ္ဆုတ်ပံဆိုတာဘာလဲလို့မေးချင်မေးရင်ခုအချိန်ပဲလက်ရှိချိန်မဲ့လို့မဟုတ် present မနော်ခုချိန်မဲ့လို့ဒီလိုပဲပြောတတ်ကြပါတကယ်တော့ပြစ္ဆုတ်ပံဆိုတာသိတယ်လို့လို့ ਨੇ ပြောရထက်ပါတယ်ဆရာကြီးကကျွန်တော်တို့ကိုလက်ခုတီးပြတဲ့ချိန်ကျမှဒီလက်ခုတန်ဟာစောပေါ်လို့မရတယ်လို့နောက်ကျပေါ်လို့လည်းမရဘူးဒီလက်ခုတန်ပေါ်တဲ့အချိန်ဒီသာပြစ္ဆုတ်ပံတက်တဲ့အချိန်ပဲလို့အပြည့်စုံကိုလွယ်ကူဆုံးရှင်းပြနိုင်ကြပါလိမ့်။အဲ့တော့နိုင်မလဲကစက္ကန့်တိုင်းလေးရပြည့်စုံပံပြည့်စုံပံလေးတွေလမ်းလျှောက်တဲ့အခါမှာလဲခြေထောက်နဲ့ကြံထိတဲ့အချိန်ဟာပြည့်စုံပံတက်ပါလေ။အဲ့တော့ခြေတလန်းလမ်းတိုင်းထိသည့်ဒုံနံတစုံလေးတွေပေါ်လာလေးတွေကိုနှလုံးသွင်းနိုင်ခြင်းအဖြစ်နောက်တလန်းလန်းနဲ့ဒီသိနောက်ပရမချေလန်းကယုံနဲ့တစုံပြော့ပြတ်သွားပြီနောက်ယုံနဲ့တစ်ခုကအစ်စ်ပေါ်လာပါမယ်တလန်းလန်းနိုင်လန်းနိုင်နောက်စိတ်ကနေပြီးတော့ပဲရှေ့စိတ်မှာဖြစ်သွားတဲ့ယုံနဲ့နေပြတ်တာကိုဉာဏ်နဲ့ပဲသိရမှာဖြစ်ပါအဲ့တော့ဣစုပန်တက်မှာယံတက်တဲ့ခုကိုရှုနေခြင်းဟာဝေဒနာရှုတာလို့နားလည်အောင်မှာဖြစ်ပါတယ်။မိမိတို့တွေမှန်ရှိမှရပ်မယ်ဆိုရင်ပုံရိပ်ကအစ်စ်ပေါ်လာမှာပဲဖြစ်ပါတယ်။ဒါလည်းတစ်ချက်တစ်ခုပါပဲ။ဒါလိုမျိုးမှန်ရှိကနေခွာပြီးတော့နောက်တစ်ခါမှန်ရှိပြန်သွားရင်ပုံရိပ်အစ်စ်ကထပ်ပေါ်ပါတယ်။ပုံရိပ်ဟောင်းမဟုတ်ပါဘူး။အဲ့ဒီမှန်နဲ့တည့်တဲ့အချိန်ဟာပြစ္ဆုတ်မှန်မှာပဲ။အဲ့တော့တတိယတစ်ခုကိုမြန်မြန်နှလုံးသွင်းနိုင်တာလည်းပဲတရားထုတ်နေတာပဲဖြစ်ပါတယ်။ခုနလက်ခုပြီးတာအမင်္ဂန်တစ်ခုတိုက်တဲ့အချိန်မှာလက်ခုတံပေါ်တာလည်းတတိယတစ်ခုပါပဲ။ခုနလမ်းလျှောက်တယ်ဆိုတာလည်းခြေတော်တစ်ခါတည်းကျန်ကနှစ်ဆိုရင်ထိမှု3-4ရက်တတိယတစ်ခုပါ။မျက်နှာတက်တယ်ဆိုရင်မျက်နှာလည်းပြောက်ဒီလည်းပြအေးဒါလေးပဲသိအေးဒါလေးတက်တက်တခုပါပဲသွားတက်တယ်ဆိုတော့သဘောတန်လည်းပြသွားလည်းပြတွန်းတာတိုးတာလေးပဲသိဒါလေးလည်းတက်တက်တခုပါပဲအစားစားမယ်ဆိုရင်စားလည်းပြရှာလည်းပြရတာလေးပဲသိနောက်တစ်ခါခုဒီစကရင်မှာပေါ့နော်ကျွန်တော်အတန်ကိုကြားရဆိုရင်ဆရာချွေလက်ပြောက်အတန်လက်ပြောက်ကြားတာလေးပဲသိဒါလည်းတက်တက်တခုပါပဲဒါလည်းမြင်မယ်ဆိုလို့ရှိရင်လည်းရုပ်လက်ပြောက်ဆရာချွေလက်ပြောက်ပေါ့နော်မြင်တာလေးပဲသိဒါလည်းတက်တက်တခုဖြစ်ပါတယ်အဲ့တော့တမာရီအစွမ်းနဲ့ပဲဒီတက်တက်တခုကိုရှုနေမှာဖြစ်ပါတယ်အဲ့တော့တမာတိကိုလည်းထူထောင်ရရမှာဖြစ်ပါတယ်
ခြေလမ်းနဲ့ခြေလမ်းတိုင်းမှာတတိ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 ဟုဆိုတာတမာရီရှိမှာပဲဖြစ်ပါတယ်ဒုဏ္ဏနဲ့ကိလေသာကကျွန်တော်တွေကအရင်တော့ကမိတော်ကဘာရှိလဲလို့ဆရာမေယုံနာမရှိပါတယ်ဆရာလို့ဖြစ်ပါတယ်ဒါပေမဲ့ဆရာကြီးရတင်ကြားမှုကြောင့်မို့တင်ကြားမှုကြောင့်မို့လို့ကျွန်တော်တွေကအယုံနာနဲ့မကဘူးကိလေသာစုပေါင်းကြီးပဲဆိုတာညမှာသင်ရှားလာပါဝေးလာတဲ့ကျွန်တော်ဝိဝကဝုဖြစ်တဲ့ဒီယုံနာကြီးကတော့ပါလာမှာပဲဖြစ်ပါတယ်။ဒါနဲ့ဒီတစ်ခုလေးလားဆိုတော့မဟုတ်ပါဘူး။ကိလေသာလည်းသူရှင်တွဲပြီးတော့ပါလာတာဖြစ်ပါတယ်။အဲ့တော့ကိလေသာဘယ်လိုပါမသိလဲဆိုတော့ဒါကတော့အထူးသက်တည်ပြောင်းလို့ပါဘူး။ဒီယုံနာကြီးရနေတာကိုကပဲကျွန်တော်တို့ကိလေသာမကုန်လို့ရနေတာပဲဖြစ်ပါတယ်။အဲယုံနာနဲ့ကိလေသာအတိချင်းအပြင်ဆင်းရဲနှမျိုးမှာလဲယုံနာခန္ဓာဆင်းရဲနဲ့ကိလေသာဆင်းရဲဆိုတဲ့ဆင်းရဲနှမျိုးကိုနားလည်နိုင်မှာဖြစ်ပါတယ်ဝိပါကခန္ဓာကြီးကတော့မပြုတ်ပြင်းမဲ့ထားရင်သူ့သဘောအတိုင်းဆင်းရဲမှာပဲဖြစ်ပါတယ်အဲ့တော့ဆင်းရဲသက်သာအောင်သူ့ကိုပြုတ်ပြင်းအေးကြမှာဖြစ်ပါတယ်။ဒါဆိုဘုရားရှင်ဟာဩရိဘိနေရှိပလင်မှာခန္ဓာငြိမ်းတဲ့ပြိဋိဘံရောက်ခဲ့ပါတယ်။ဘုဒ္ဓနာအရှင်တော်မှာဩရိဘိနေရှိပလင်မှာကိလေသာငြိမ်းတဲ့နိဗ္ဗာန်ရောက်ခဲ့ပါတယ်။ဘုဒ္ဓနာအရှင်တော်မှာတော့ခန္ဓာငြိမ်းတဲ့နိဗ္ဗာန်ရောက်ပါတယ်။ခန္ဓာငြိမ်းမှပဲအပင်းငိမ့်တဲ့နိဗ္ဗာန်ကိုရောက်မှာဖြစ်ပါတယ်။အဲတော့ဓမ္မမိတ်ဆွေတွေအနေနဲ့ဒီခန္ဓာကြီးကတော့ပြည့်ပယ်လို့မရပါဘူး။ကိလေသာကိုပယ်ဖို့ဒါလည်းအဓိကဖြစ်ပါတယ်။ကိလေသာပယ်ဖို့ကျွန်တော်တို့သတိတွေရှိကြမှာဖြစ်ပါတယ်။အဲတော့ဘုရားဆရာတော်ဘုရားကြီးကလည်းသင်ဒီမုတ်ချတည်ရမည်။ချိန်မိုင်းသာလို့တော့ဒီဒေမူဉ္ဉံဥပါဆိုပြီးတော့မိန်တော်မူခဲ့ပါနဲ့ကျွန်တော်ဆရာကလည်းတေမမကြောက်နဲ့တတိမရှိမှသာကြောက်ရှေ့စိတ်ပြီးနောက်စိတ်မှတတိရှိဖို့သာလိုရင်းဆိုပြီးတော့တကယ်အနှစ်သာရှိတဲ့လုံးဝတတလုံးစိုးမြဲရှိဖို့ပါနော်ဒီတရားကိုပဲအမြဲတမ်းဟောကြားပေးကြတာဖြစ်ပါအဲ့တော့မိမိတို့လူတွေက31ပုံလုံးစုံအကုန်နံရုပ်တာရှိတယ်လို့ဉာဏ်မှာထင်ရှားသွားတယ်ဆိုရင်ခုနမြင်ခိုက်နံခိုက်ကြားခိုက်ဉာဏ်ခိုက်နံခိုက်စားခိုက်ထိခိုက်တွေ့ခိုက်အခိုက်ခိုက်တွေမှာရုပ်နံကိုချူပွားနိုင်မယ်ဆိုရင်ယုံနံကိုမြင်တဲ့အတွက်ကြောင့်မလို့ကိလေသာမလာတော့ပါဘူး။ဘာကြောင့်ဆိုယုံနံတို့သိသွားတဲ့အမောဟကြောင့်မလို့လောဘလည်းငြင်းဒေါသလည်းငြင်းနိဗ္ဗာန်ကိုရမှာဖြစ်ပါတယ်။အဲ့တော့ယုံနံကိုချင်းရှောင်းခုနတတရေစုပံခက်ခက်ဒီမှာရှုတာလဲယုံနံကိုရှုတာပါပဲတတတခုကိုရှုတာလဲယုံနံကိုမြင်အောင်ရှုနေတာပဲဖြစ်ပါတယ်ယုံနံလို့သာတည်သွားရင်ဝေဒနာတရားကိုယုံနံမပါဘဲနဲ့ရှုလို့မရပါဘူးအဲ့တော့ခက်ခက်လေးတွေမှာယုံနံယုံနံပေါ်သွားတာလေးတွေကိုသတိပြုတော့ရှုပွားနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့သာနာတွေ့ရကျူနှက်မှာဖြစ်ပါတယ်ဒါနသီလဘာဝနာသမထကုသိုလ်တွေကတော့သာနာပမှာလည်းပဲရှုပွားနိုင်ပြီးတော့ကျင့်ကြံအပေါ်များအားထုတ်နိုင်ပြီးတော့ဘုပ္ပန္နတပညာကတော့မြတ်စွာဘုရားပွင့်မှာပဲ
သိနိုင်တာဖြစ်ပါတယ်အဲ့တော့ဒီတော်တော်တရား၈ပါးထဲမှာတရားပြည့်တဲ့အချိန်မှာလူဖြစ်ရတာသစ္စာနဲ့ရမှာမဖြစ်ရတာအတညာတဘုံမှာမဖြစ်ရတာနောက်တကတရားတရားတွေနားလည်ခွင့်နားလည်တဲ့အသိဉာဏ်မျိုးမရှိရတာငရဲ့ပိတ္တာတိရစ္ဆာန်ကိုဘုံမှာမဖြစ်ရတာဒီပြည့်ပြည့်၈ပါးမှာမရှိဘဲနဲ့ဒီလိုသန္တာဖြစ်တဲ့အချိန်မှာလူဖြစ်ရတာလည်းပဲမင်္ဂလာတစ်ပါးပဲဖြစ်ပါတယ်ဆိုတော့အခက်အခဲလေးတွေရှုခြင်းအပြင်မာဇီဆရာတော်ဘုရားကြီးကလည်းဆွေလန်းနေရငါးခန္ဓာမှန်သာရှုရမယ်လို့မိန့်တော်မူပါတယ်ဖြစ်ခဲ့မရှိယုံနံစုဆွေမှုဝင်ရောက်တယ်လို့လည်းမိန့်တော်မူပါတယ်အဲကြောင့်မို့အခက်အခဲလေးတွေဆွေမှုမရှိအောင်ရှုပွားကြရမှာဖြစ်ပါတယ်ယုံနံသာမြင်နေဆိုရင်ကိလေသာကမလာတော့ပါဘူးဒီလိုမျိုးယုံနံချုပ်ငြင်းနေဆိုရင်တော့လေကျွန်တော်တို့ကိလေသာနေရာမှာယုံနံစားထုတ်တယ်လို့ယုံနံချုပ်ငြင်းနေဆိုရင်လည်းနိဗ္ဗာန်ကအစားထုတ်မှာဖြစ်ပါတယ်မိမိတို့ဘုရားဘာသာဝင်နေရာကျပြစ်စီကျင်တဲ့ဘောနော်မျိုးဆက်တွေလက်ဆင့်ကမ်းမှုဆိုတာကိုယ်တိုင်လည်းပဲဒီပညာနဲ့တပညာခွဲခြားသိဖို့လိုတယ်လို့ကိုယ့်ရဲ့မျိုးဆက်တွေကိုလည်းသာနာကိုလက်ဆင့်ကမ်းပေးဖို့လိုပါတယ်နောက်တစ်ခါလူတိုင်းမြင်နိုင်ကြားနိုင်နာနဲ့စားနိုင်မှာယုံနံလေးတွေပဲရှိတယ်ယုံနံလို့သာသိပညာနဲ့ပရမတ်မှာပရမတ်ပဲရှိတယ်ဆိုတော့ဆရာပြောလို့ဒါအကုန်ပါပဲပရမန်သိတယ်ဆိုရင်ဒါအကုန်ပါပဲဆိုတော့တတတကူကလည်းဘုရားအထုတ်တဲ့နေရာမှာတတတကူသတိပြုမိတယ်ဆိုရင်လည်းဒါအကုန်ပါပဲအဲကြောင့်ဒါအကုန်ပဲလဲဆိုတော့ပရမတ်ကိုမြင်တဲ့ယုံနံကိုသိတယ်ဆိုရင်လောဘလည်းညင်ဒေါသလည်းညင်မှာဖြစ်ပါတယ်အဝိဇ္ဇာဆိုတဲ့အမောဟမောဟကိုအမောဟနဲ့ပယ်လိုက်တဲ့ကြောင့်မို့လောဘငြိမ်းဒေါသငြိမ်းပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြမှာပဲဖြစ်ပါတယ်။ဒါမျိုးစေမြာယုံနဲ့ပရမတ်ရှုပွားနိုင်ရပြီးတော့တတတကူတတိပြုခြင်းဖြင့်ချိန်တိုင်းချိန်တိုင်းနှလုံးသွင်းပွားများနိုင်သဖြင့်မိမိတို့ရဲ့လူဖြစ်ရတဲ့ဂျူနိုက်ရအောင်လောဘလည်းငြိမ်းဒေါသလည်းငြိမ်းမောဟလည်းငြိမ်းတဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်ငါလေကူတော့ကျင့်လျှင်မြန်သောအတိနဲ့ရောက်နိုင်ကြပါစေလို့ဆုတောင်းပေးကြပါ။အပြောချက်ကိုဒီကုန်းချုပ်အပ်ပါတယ်ခင်ဗျာ။ယေရှုမြတ်ကတာတုကျွန်တော်တို့စွတ်တော်အမျှဝေပြီးတရားပွဲကိုရနာပါမယ်ဤတို့ပြုရတုပြုရများပေါင်းကြကြောင်းတမ်းများကြည့်ဤဒီမဲ့မီသည်ဒီလိုကြောင်းကြောင်းဆက်မကောင်းပေရောက်ရပါလို့လူဘဝကိလေရလေဒုက္ခဘိဒံဉာမအပေါမကောင်းဟုသမျှမတွေ့ရပဲတပ္ပဣစ္ဆာမင်္ဂလာကိုရွေးကားတတိုင်းရစေတော်